Okay so အခု Boolean နဲ့ Boolean အကြောင်းကပြီးသွားပြီ Boolean နဲ့ Boolean ကပြီးသွားပြီဆိုရင်ဒါက 3D object တွေကိုနှုတ်တာပေါင်းတာပဲလုပ်တာဆိုရင် 2D objects တွေမှာ Boolean လုပ်လို့ရလားဆိုတာရှိတယ်ဆိုတော့အဲ့ဒါရှိတယ်အဲ့တော့အဲ့အကြောင်းကိုပြောပြမယ်ဆိုတော့ဒီကောင်က line function ထဲမှာပါတယ်အဲ့တော့က line ကိုပြောခဲ့တော့ဒီနှုတ်တာပေါင်းတာတွေကိုမသိမှာဆိုတဲ့အတွက်အဲ့ function လေးကိုထားခဲ့လိုက်တာဟုတ်ပြီနော်ဆိုတော့အဲ့တော့အရင်ဆုံးသွားပြီးတော့ကြည့်အောင်ဆိုတော့နှုတ်တာပေါင်းတာလာမယ်နော်ဆိုတော့ဒါက 2D shapes တွေကို Boolean လုပ်တဲ့ကိစ္စပေါ့ဆိုတော့ဒီမှာဒါတွေအားလုံးဒီ rectangle ဖြစ်တယ်သူ့ကို n-gon ဆွဲထားတယ်နော်ဆိုတော့ n-gon ဆွဲထားတယ်ပြီးပြီဆိုရင်ဆိုတော့ဒီမှာဒါ top view ကနေပဲပြလိုက်မယ်နော် 2D ဖြစ်တဲ့အတွက်ဆိုတော့ဒီမှာ rectangle ရှိတယ်အဲ့တော့ပထမဆုံးသူ Boolean function ကဘယ်ထဲမှာပါတယ်လဲဆိုရင်ဒီ sp line ဖြစ်ရမယ်ပထမတစ်ချက်ပြီးရင် sp line level ဝင်မှရမယ်အဲ့ဒါမှသာလေ Boolean function ကိုမြင်ရမယ်ဆိုတော့ကိုရီမှာရှိတာဘာဖြစ်လဲ rectangle တို့ n-gon တို့ဖြစ်နေဆိုတော့အရင်ဆုံးသိကြရတယ်ဒီတစုလုံးကြီးကိုတွားပြီးတော့ sp line ပြောင်းမယ်အဲ့တော့ဒီကောင်ကိုအရင်ဆုံး rectangle sp line ပြောင်းလိုက်အောင်เนาะ right click convert to editable sp line alright ဒါရသွားပြီဆိုရင် rectangle no more rectangle sp line ဖြစ်သွားပြီဆိုတာ ਨੇ ဘာလုပ်လိုက်မလဲဆိုတော့ဒီကြံတဲ့ဒီ hexagon လေးတွေကိုတွားပြီး attach လုပ်လိုက်အောင်ဆို attach multiple ဆိုတာရှိတယ်အဲ့တော့ဒါဆိုရင်ကိုကဘယ်ကောင်လဲဆိုတဲ့ဟာကိုနာမည်တော့သိထားမှာပေါ့နော်ဒီလိုရှုပ်နေတာမျိုးဆိုရင်ပြဿနာမရှိဘူးရိုးဒီကနေ attach နဲ့သွား manually လိုက်ပြီးတော့ pick out okay ဒါဆိုရင်ဒီကောင်ဒီ object 5ခုဒီ object တစ်ခုလည်းအဖြစ်ပြောင်းသွားမယ် editable sp line ဖြစ်သွားမယ်ဒါရသွားပြီဆိုရင်အောက်မှာစကြည့်အောင်နော်ခုလောလောဆယ်ဘယ် level ကိုမှမဝင်ထားသေးဘူးမဝင်ထားသေးပဲကြည့်အောင်အောက်ကိုဆင်းကြည့်မယ်သူ့မှာ okay ဒီမှာ geometry ခေါင်းစဉ်ရဲ့အောက်မှာဒီပါနော် fillet ဒီ chamfer တွေ outline တွေအောက်နားလေးမှာရှိမယ် Boolean နော်ဒီမှာရှိတယ်ဆိုတော့ဒီကောင်ကိုခုလောလောဆယ်မှာ inactive ဖြစ်နေ active မှာဖြစ်နေဘူးပေါ့ဆိုတော့သူ့ကို active ဖြစ်အောင်ဘယ်လိုလုပ်မလဲဆိုရင်ဒီ sp line level ဝင်ဒါဆိုရင်သူဒီ active ဖြစ်လာလိမ့်မယ်နော်သူဒီ active ဖြစ်လာလိမ့်မယ်အဲ့တော့ဒီ segment level မှာဆိုရင်သူ active မဖြစ်ဘူးတွေ့လား segment level မှာဆိုရင်သူဒီ active မဖြစ်ဘူး vertex level မှာဆိုရင်လည်း active မဖြစ်ဘူး sp line level ဝင်မှာပဲသူဒီ active ဖြစ်ပြီးအဲ့တော့ဒီမှာကြည့်မယ်နောက်တစ်ခု Boolean ဆိုတော့ဒီ Boolean ကသူ့မှာ function ပါတယ်ဆိုတော့ default အနေနဲ့ကညာဘက်ပြီးမှာ union ပါတယ် subtraction ပါတယ် intersection ဆိုပါတယ်ဆိုတော့ဒီသုံးခုရဲ့အဓိပ္ပာယ်ကတော့သိပြီးသားပြီးရင်ကိုလိုချင်တဲ့အဓိပ္ပာယ်ကကိုလိုချင်တဲ့ function ကိုဒီဘက်မှာဘာမှမလုပ်ခင်လာရွေပြီးပြီဆိုရင်သူ့ကိုတွားပြီးတော့ Boolean ဆိုပြီးနှိပ်ကိုလုပ်ချင်တဲ့ကောင်ကို pick လိုက်ကောက်ပြီဒါသူ့ရဲ့နီလန်ဆိုတော့ try ကြည့်အောင်ဆိုတော့အရင်ဆုံး default ပါလာ union ကိုမသုံးသေးပဲနဲ့ဒီဘက်က subtraction ဆိုအောင်နှိပ်လိုက်အောင်နော်ဒါဒီ operation ပေါ့ operation ကဘာလဲ subtraction ကိုလုပ်မယ်ပြီးဆိုရင်ဘာလုပ်ချင်တာလဲအဲ့တော့ဒီမှာပထမဆုံး method တစ်ခုကကိုကမိခင် object လို့ပဲပြောပေါ့နော်အဲ့ကောင်ကိုအရင်ဆုံး select မှတ်ပေးမှရမယ်ဆိုတော့ဒီပါဆိုပါတော့ဒီ rectangle ကြီးကနေနှုတ်မယ်ပေါင်းမယ်လုပ်ချင်တယ်ဆိုရင် rectangle ကိုအရင်ဆုံး select မှတ်ရမယ်အဲ့ဒါပြီးပြီဆိုတော့မှ function ဒီ operation ကိုရွေးမယ် subtraction ကိုရွေးမယ်ပြီးပြီဆိုတော့မှဒီကောင်က start picking ပုံစံမျိုးပေါ့နော်ဆိုတော့ Boolean နှိပ်လိုက်မယ်အဲ့ဒါလုပ်လိုက်တာ ਨੇ ဒီမှာကြည့်ဒီမှာတွေ့လားသူမဟုတ်တော့တခြား line ပေါ့နော်ဒီ select မှတ်ထားတဲ့ sp line မဟုတ်တဲ့တခြား sp line တွေပေါ့ရောက်သွားပြီဆိုတော့ ਨੇ ဒီ mouse ရဲ့ icon လေးကပြောင်းသွားပြီဆိုတော့ဒီမှာဆိုရင်တွေ့လား subtraction icon လေးပေါ်လာပြီအဲ့တော့သူပေါ်လာတဲ့အချိန်မှာဆိုရင်နှိပ်လို့ရပြီပေါ့ဆိုတော့သူ့ကို pick ခောက်လိုက်မယ် click နှိပ်လိုက်ဆိုရင်သူဒီ rectangle ကြီးတွေကနေ minus ပေါ့နော် subtract လုပ်သွားမယ်နှုတ်သွားမယ် okay အဲ့ဒါဆိုရင်သူတို့တွားပြီးတော့ channel ကောင်လေးကိုလိုက်ပြီးတော့ pick out ပေးလိုက်မယ်ဆိုတော့ subtraction Boolean
တော့နှုတ်ဒီကောင်ကိုလည်းတော့နှုတ်မယ်ဒီဟာကိုလည်းတော့ပြီးတော့နှုတ်မယ်โอเคဒါဆိုရင်ဒီလိုပုံစံလေးတွေကိုလိုချင်တယ်ဆိုရင်သွားပြီး line တွေနဲ့သွားပြီးဒီလိုဆွဲလိုက်ပြီးဆွဲနေရင်ဒီဘက်ဘယ်ဘက်နဲ့ညာဘက်မညီတာတွေဖြစ်လာနိုင်တယ်เนาะအပေါ်နဲ့အောက်မညီတာတွေဖြစ်လာနိုင်တယ်ပြန်ပြီးညှိဖို့မလွယ်ဘူးအဲ့လိုအခါမျိုးတွေမှာဆိုရင်ဒီလိုမျိုးshape လေး2ခု3ခုလောက်ဆွဲပြီးတော့ Boolean နဲ့သွားပြီးလှုပ်လိုက်ရုံနဲ့လွယ်ကူကူရလာနိုင်တယ် okay ဆိုဒီနေရာဆိုရင်တော့ 2D shapes ရဲ့ Boolean ကိုသွားပြီးသုံး okay ဒီမှာကြည့်မယ် so ဒီကောင်ကိုလည်းဆိုလိုပဲ right click convert a table sp line ပြီးပြီဆိုရင် attach ဒီမှာ attach လုပ်လိုက်မယ် alright ဒါဒီ object တစ်ခုလေးဖြစ်သွားပြီဆိုရင်ကိုလိုချင်တဲ့ function ကိုလုပ်ဖို့အတွက် sp line level ကိုဝင်တယ်ဒီကောင်ကိုဝင်မယ်ဒီတစ်ခေါက်ကြာရင်မလုပ်ကြည့်ရမယ်union လုပ်ကြည့်အောင်နော် union လုပ်မယ် Boolean ကိုယူလိုက်မယ်ပြီးပြီဆိုရင်ဒီမှာကြည့် union sign လေးပေါ်လာပြီ union icon လေးပေါ်လာပြီဆိုတော့နှိပ်ကြည့်လိုက်အောင် okay so ပေါင်းသွားပြီเนาะဒီမှာကြည့်ဒီကနေသွားရမယ်ပြီးရင်ဒီကိုတစ်ခါလေးလားဒီကိုတစ်ခါလေးလားဒီကိုတစ်ခါလေးအဲ့တော့ဒီကြားထဲအကောင်လေးပျောက်သွားတယ်เนาะဒီမတွေ့လားဒီကြားထဲမှာရှိတဲ့ဒီအချုံလဲပျောက်မယ်ဒီဘက်ကိုဝင်တဲ့အချုံလဲပျောက်သွားမယ်အဲ့တော့ဒီလို union လုပ်ချင်တယ်ဆိုရင်ဒီလိုပုံစံလာပြီးတော့လုပ်မယ်ဆိုရင်လည်းမြန်ဆန်နဲ့စီးစနစ်ကြာရှာသွားမယ်ဟုတ်ပြီနော်ပြီးရင် vertex level ဝင်လိုက်ပြီးရင်ဒီနှစ်ခုစုံသွားတယ်ပေါ့နော်ဒီ point လေးတွေကလည်းဘာဖြစ်သွားလဲဆိုတော့ auto connect ဖြစ်သွားတယ်ဆက်ပြီးသားပေါ့နော်ဆက်ပြီးသားဖြစ်သွားတယ်ဆိုတော့အဲ့ဒီတစ်ခုလေးတွေကဒီ function မှာ line function မှာတော်တော်လေးကိုကောင်းတဲ့ function လေးဖြစ်တယ်အဲ့တော့သူဒီတစ်ချိန်မှာဒီလိုနည်းနည်း complicated ဖြစ်တဲ့ဟာမျိုးတွေเนาะဒီ mechanical ဘိုင်းဆိုင်ရာ drawing တွေဆွဲမယ်ဆိုရင်ဒီဟာကအသုံးတော်ဝင်လာလိမ့်မယ်အဲ့တော့စမ်းထားကြည့်မယ်เนาะနောက်တစ်ခုဒီကောင် right click convert to a editable sp line ပြောင်းမယ်ပြီးရင် attach လုပ်မယ်ဆိုတော့ပြီးရင် sp line level ဝင်မယ်ဒီတစ်ခေါက်ကြာပါပြမယ်ဆိုintersection ပေါ့နော် intersection ဆိုတာကအတိုင်းပဲဒီ rectangle နဲ့ circle နဲ့စုံတဲ့နေရာဆိုဒီ pizza down လေးတစ်ခုပေါ့နော်ဒီ quarter circle ပဲဖြစ်ပြောပေါ့အဲ့ကောင်လေးပဲကြက်မယ်ဆိုသူကတော့တော်တော်များများအသုံးမဝင်တဲ့လောက်ပဲနော်တိတ်မသုံးတဲ့လောက်ပဲဒါပေမဲ့တစ်ခုဒီမှာကြည့်အောင်ပြမယ်ဆိုယူလိုက်ပြီးဒီ function ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာကြည့်ကျန်တာတွေနေရာပျောက်သွားပြီးတော့သူတစ်ခုပဲကျန်သွားမယ်ပေါ့နော်အဲ့တော့ဒီလိုမျိုးလိုချင်တယ်ဆိုရင်လည်းတွားပြီးတော့ intersection ကိုတွားပြီးတော့ပေါ့ okay so ဒီထဲမှာလောလောဆယ်အခု subtract Boolean တော့တွားနှုတ်မယ်ပြီးရင်ဒီဘက်ကကောင်တွားနှုတ်မယ်okay ဒီလိုပုံစံလိုချင်တယ်လို့ထားလိုက်ပါအဲ့တော့ဒီလိုဆိုရင်ဒီ shape တွေကို Boolean လုပ်တဲ့သူ function ကဒါလောက်ဆိုရင်ရပြီเนาะသူ့မှာ function ကလည်းပေါင်းမလားနှုတ်မလားတူတဲ့နေရာကိုပဲခြံထားမလားဒါပဲရှိတယ်ဆိုတော့ဒါလောက်ဆိုရင် Boolean ကို 2D shape ပြင်မှာလောက်တာရပြီတလက်စတယ်ဗာပြောချင်လဲဆိုတော့ဒီ line function တွေထဲမှာခြံထားခဲ့တဲ့เนาะ line function တွေထဲမှာခြံထားခဲ့တဲ့ဘာလဲဆို mirror အကြောင်းလေးပေါ့နော်ဒီ shapes တွေကို mirror လုပ်တဲ့အကြောင်းလေးရယ် trim လုပ်တဲ့အကြောင်းရယ် extend လုပ်တဲ့အကြောင်းလေးကိုတလက်စရပြောမယ်ဒီ page မှာတစ်ခါလေးရောက်နေစဉ်အတွင်းအဲ့တော့အရင်ဆုံး mirror နဲ့စရအောင် mirror ဆိုဒီကောင်လေးကိုเนาะဒီ sp line လေးကို mirror ကူးကျင်တယ် mirror ဆိုတဲ့အတိုင်းသူကမှန်တစ်ခုထောင်လိုက်တဲ့သဘောပဲအလဲမှာအဲ့တော့ဟိုဘက်ဒီဘက်ကိုလှည့်ပေးလိုက်တဲ့သဘောမျိုးဆိုအဲ့ခါကျရင်ကိုရီးယားဒီ function mirror function နဲ့တက်ပါဒါကမပြောရသေးနော်နောက်မှပြောမယ်ဆိုဒီ function ကိုမသုံးမဲနဲ့ဒီလိုအပ်တဲ့တီးသက်ကင်ထားတဲ့ sp line လေးကိုပဲ mirror ဖြစ်ချင်တယ်ဆိုရင်ဒီကနေလာသုံးရတယ်အဲ့ mirror မှာ function ၃မျိုးရှိတယ် mirror horizontally ရယ် mirror vertically ရယ် mirror both ရရှိတယ်အဲ့ဒါကတော့ horizontally ဖြစ်တဲ့အတွက်ဘယ်ညာပေါ့နော် x ဝင်ရိုးတိုင်းသွားမယ်ကောင်အဲ့တော့ဘယ်ညာသွားပြီးတော့ mirror လုပ်မယ် vertical ကအပေါ်အောက်ပေါ့နော် y ဝင်ရိုးတိုင်းသွားမယ်ပြီးရင်mirror both ဆိုတော့ x နဲ့ y နဲ့ကိုတခါတည်းလှည့်ပလိုက်မယ်ဆိုတော့
ဆိုစမ်းကြည့်အောင်အရင်ဆုံး horizontally ကိုစမ်းအောင်ဆိုဒီကောင်ရွေးထားမယ်ပြီးရင် mirror တစ်ချက်နှိပ်လိုက်တာနဲ့ဒီမှာ to the left and right ပေါ့နော် x ဝင်ရိုးတိုင်းလှည့်ပလိုက်မယ်လှန်ပလိုက်ပေါ့နော်လှည့်တာမဟုတ်လှန်ပလိုက်တာ okay ဒီလိုပုံစံမျိုးကိုမြန်ဆန်ဆန်ရနိုင်တယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကိုရီဒီ function မပါခဲ့ဘူးဆိုရင်ဘာလုပ်ရမလဲဆိုတော့ကိုရီကဒီ rotate 2 ကိုယူပြီးသူ့ကို180 degree လှည့်ရတယ်ဒီလိုမျိုးလုပ်ချင်တော့ရတယ်တိုးဒါက degree မှားတာတွေပါဖြစ်တတ်တယ်အဲ့တော့ဒီကဆိုရင်တော့ mirror တုံးလိုက်ရင်ပိုရှင်းသွားမှာအဲ့တော့ဒါက mirror horizontally mirror vertically ကိုစမ်းကြည့်အောင် mirror vertically ကိုရွေးမယ် mirror နှိပ်လိုက်မယ်အဲဆိုရင်အပေါ်အောင်လန်လိုက်မှာပေါ့နော်ရှင်းလေး okay အဲ့ဒါပြီးရင် mirror both ဆိုရင် mirror both အဲ့တော့ဒီကောင်ကတော့ဒီမှာပုံစံမတူတဲ့အတွက်ပုံစံအတူတူကြီးဖြစ်နေတဲ့အတွက်တော့တိတ်မထင်ရှားဘူးတစ်ခါလေဒီ mirror both ကိုသုံးပေးရလေရှိမယ် okay နော် so mirror ကဒီလောက်ဆိုရင်ဒီ function ပဲကျန်တာတိတ်မလိုအပ်ဘူး okay so ဒီလောက်ဆိုရင် mirror function အကြောင်းကလုံလောက်ပြီ okay mirror ပြီးတော့ပါသွားမလဲဆိုတော့ trim အကြောင်းသွားရအောင်နော် trim ဆိုရတဲ့ဒီကောင်ကလိုက်ပြီးကကြီးနဲ့ကြိုက်တယ်လို့တော့မဟုတ်ဖြတ်ထုတ်တဲ့ဟာပေါ့မလိုတဲ့ပိုင်းလေးတွေကိုဖြတ်ထုတ်တယ် AutoCAD မှာဆိုရင်လည်းပါတယ်ဆိုဒီ trim လေးကိုစောက်ဒီမှာ 3D Max မှာလည်း trim ကို 2D shapes တွေမှာလုပ်လို့ရတယ်ဆိုတော့သူ့ကိုသွားပြီးတော့ဆန်းအောင်ဆိုတော့ဒီကောင်ကိုစောစောလိုပဲ star ဆွဲထားတဲ့နေရာကနေ right click convert to editable SP line ပြောင်းမယ်ပြီးရင် attach လိုက်လုပ်မယ်ဒီကောင်လေးကိုသွားပြီး attach လုပ်မယ် okay so ဒီကောင် attach တော့ရသွားပြီနော်ဒီထဲမှာကိုရီးယားအလုံးလေးတွေနော်ဒီထိတ်ကအလုံးလေးတွေကိုတွားပြီးတော့လိုချင်တဲ့ဘယ်လိုလိုချင်လဲဆို line ကဒီကနေလိုလာတယ်ပြီးရတဲ့ဒီကို line ကကိုွေးသွားမယ်ဒီလိုလာပြီးရင်ဒီကိုဆက်သွားမယ်အဲ့တော့မလိုချင်တာကဒီထဲကိုထွက်နေတဲ့ခြုံတဲ့ကောင်ရယ်ဒီကောင်လေးရမလိုချင်အဲ့တော့အဲ့ဒါကိုပတ်လေးမှာ6000လုံးမှာလိုက်လို့ဆိုတော့သူ့ကိုလုံးချင်တယ်ဆိုရင်ဘယ်လိုအရင်ဆုံး SP line level ကိုဝင်တယ်ဘာမှတော့ select မှတ်ထားကြမလိုဘူးเนาะဒီခေါက်မှာဆိုရင်တော့ trim ကိုယူမယ်ပြီးဆိုရင်ကိုမလိုချင်တဲ့ကောင်လေးကိုလိုက်ပြီးဖြတ်ဟုတ်လားမျိုးလိုက်ဖြတ်ရုံနဲ့ရနိုင်တယ်ဆိုတော့ trim ကဒီလောက်ဆိုရင်တိလောက်ပါပြီမလိုချင်တဲ့ကောင်လေးကိုလိုက်ပြီးဖြတ်တယ်ကောင်เนาะဒါမလိုချင်ဒါဖြတ်လိုက်တယ်ဟုတ်လားပြီးရင်ဒါမလိုချင်ဆိုတာဖြတ်လိုက်တယ်ဟုတ်လားဒါဆိုရင်ဒါဖြတ်လိုက်မယ်ဒါဖြတ်လိုက်မယ်เนาะအဲ့တော့ဒီလိုဆိုရင် trim ကဒါလောက်ဆိုရင်ရပြီ okay extend ကိုတော့ရအောင် extend so extend နဲ့ရှင်းပဲဆိုတော့SP line level ဝင်လာsegment level ဝင်တယ်ဒီ line တစ်ခု shift နှိပ်ပြီး copy ကူးလိုက်မယ်နော် segment level နဲ့ copy ကူးလိုက်တယ်သူ့ကိုဒီလောက်မှထားလိုက်မယ်ပြီးရင်ဒီကောင်ကိုလည်းလောက်မှထားမယ်ဒါကိုလောက်ထားလိုက်မယ်ရှောက်ပြီး line လေးလိုက်ထားကြည့်မယ်အဲ့တော့ဘာလုပ်ချင်တာလဲဆို extend အကြောင်းကိုပြချင်extend ရဲ့သဘောတရားကလည်းသူ့ရဲ့အဓိပ္ပာယ်အတိုင်းပဲเนาะဒီ SP line level ဝင်မှပဲ extend က active ဖြစ်မယ် extend ဆိုတဲ့ဒီကောင်ကိုရှေ့ထုတ်လိုက်မယ်ဒီအထိရအောင်ရှေ့ထုတ်လိုက်မယ်ဒီကောင်ကိုရှေ့ထုတ်ခြင်းသူဒီအထိရောက်မယ်ဆိုတော့စမ်းကြည့်အောင် extend ကိုယူလိုက်မယ်ဒီမှာဒီလား extend function ယူလိုက်တာနဲ့ cursor လေးကိုဒီလိုချင်တဲ့ line ပေါ်တင်လိုက်တာနဲ့ icon ပြောင်းသွားပြီအဲဆိုရင် extend function လုပ်လို့ရပြီဆိုတော့တစ်ချက် click နဲ့ okay so သူဒီ line ကိုလာပြီးထိပြီဆိုတော့ထပ်ပြီးထုတ်ပေးလိုက်တဲ့ line ကိုသူကနောက်ထပ် segment တစ်ခုအနေနဲ့ထုတ်ပေးလိုက်တာเนาะအရင်တော့ရှိခဲ့တော့ vertex ကဒီနေရာမှာပဲရှိခဲ့တယ်အသစ်ထွက်လာတဲ့ line တွေတက် line တစ်ခုဖြစ်လာပြီเนาะဒါပေမဲ့သူတို့ကတော့တစ်ဆက်သေးပေါ့เนาะအဲ့တော့ဒီလိုပုံစံလုပ်ခြင်းအပြင်ဒီမှာကြည့် extend ဒီကောင်လေးသူ့ရဲ့ဒီထိသွားပေးလိုက်တာထပ်ပြီးရှေ့ခြင်းနဲ့ဒီကောင်ဒီနားလေးကိုအနီးနားလေးကိုကပ်ပြီးတစ်ချက်နှိပ်လိုက်တာနဲ့သူဒီထက်ရှေ့သွားအဲ့တော့ဒီကောင်ကိုထပ်ပြီးရှေ့ခြင်းထပ်နှိပ်ကြည့်ဟလာအဲ့လိုပုံစံလုပ်ခြင်းအပြင် extend ကိုအတုံးကြသွားပြီးအတုံးချလို့ရမယ်ဆိုတော့ဒီကောင်လေးကိုသွားကြည့်အောင်ဒီကောင်ရောရနိုင်မလားဒီတိဆက်မလားပေါ့နော်ဒီကောင်တော့ပေးမဆက်ဘူးဒါကတော့ထားလိုက်တော့ဒီ zoom အရင်ဆွဲပြီးဝင်ရတဲ့ကိစ္စမျိုးတွေကတော့ okay so တလက်စားတယ် Boolean အကြောင်းကိုပြောရင်လည်း mirror လည်းတည်သွားပြီ trim လည်းတည်သွားပြီ extend လည်းတည်သွားပြီဟုတ်ပြီနော် so တခါလေကျတော့လိုအပ်တယ်ဒီ extend ဆိုတဲ့ကိစ္စလေးတွေကမဟုတ်ရင်တိုင်ပတ်တယ်ပေါ့နော် so
တစ်ချက် extend လုပ်ကြအောင်ဒီကောင်ကို extend လုပ်ရင်ဘာဖြစ်မလဲကြည့်အောင်နော်ဒါဆိုရင်တော့ extend မရအောင်တွေ့လားအော်ဒီဟာဆိုရင် extend ရတယ်ဘယ်တွေ့ရလဲဆိုတော့သူဒီတော့ curve အတိုင်းမသွားတော့ပဲ straight ဖြစ်သွားပြီနော်သူနဲ့ဘယ်နဲ့ချင်းဆိုင်ဟို perpendicular ဖြစ်ပြီးတော့သူထပ်ပြီးသွားလို့ရှိရင်တခုခုတနေရာမှာတွေ့နိုင်တဲ့အမျိုးတူ line တစ်ခုရှိတယ်ဆိုရင်အမျိုးတူဆိုတော့နော်ဒီ object တွေက line တစ်ခုရှိရဆိုရင်သူ extend ထပ်လုပ်လို့ရသေးတယ်ဆိုတဲ့ဘောပဲနော်ဒီဘက်ဆိုရင်တော့ထုတ်လို့မရတော့တွေ့လားဒီဘက်ကိုသွားထုတ်ရင်တော့ over infinity ထွက်လို့မရဘူးဘာကြောင့်လဲဒီနားမှာ line တစ်ခုခုမရှိခဲ့လို့တကယ်လို့ဒါ line ရှိခဲ့မယ်ဆိုရင်တော့သူ့ကိုလည်းတက်ထုတ်လို့ရတယ်ဟိုမှာဆိုတော့ဒီကောင်ကိုဒီနားမှာသွားထားပြီနော် line တစ်ခုရှိခဲ့တယ်ဆိုပါရပြီဆိုရင်တော့သူ့ကိုသွားပြီးတော့ SP line level ပြန်ဝင်တယ် extend လောက်ကြည့်မယ်ဒီနားကိုတော့လောက်ကြည့် okay ဒါဆိုရင်သူသွားပြီနော်အဲ့တော့သူ့မှာရှေ့ကိုဆက်သွားမယ်သူ့ကိုအထင်းကိုတော့မဟုတ်သူနဲ့ထိဆက်နိုင်တဲ့အရာဝတ္ထု line တစ်ခုခုရှိနေတဲ့မြတ်သူဒီ extend လုပ်လို့ရတယ်ဒီလိုမျိုးမရှိတော့ဆိုရင်မရတော့ okay ဒါကိုတစ်ချက်တော့ကြည့်အောင် okay အဲ့ဒီမှာဆိုရင်လည်းသူဒီကနေ data ထွက်လို့ရှိရင်ထိနိုင်တဲ့အရာဝတ္ထုတစ်ခု line တစ်ခုရှိတဲ့အတွက်အခုဆိုရင်ထွက်လို့ရသွားပြီ okay ဆိုတော့ဒီလောက်ဆိုရင်ဒီ 2D ရေ Boolean လုပ်တဲ့အကြောင်းရယ် mirror လုပ်တဲ့အကြောင်းရယ်နောက်ပြီးရင် trim နဲ့ extend ရယ်ဆိုရင်ရသွားပြီပေါ့နော် okay ဆိုတော့ဒီလိုပုံစံမျိုးလေးတွေလုပ်ခြင်းအပြင်ကိုလိုချင်တဲ့ထူခြား shapes လေးတွေရနိုင်ပြီဟုတ်ပြီနော်ဆိုတော့ဒီကောင်လေးကိုတစ်ချက်စမ်းကြည့်အောင်ဒီကောင်လေးကိုကိုရ ninja တွေခြင်နဲ့ကျယ်လေးလို့လုပ်ကြည့်အောင်ပေါ့နော်ဆိုတော့မလုပ်မလဲဒီကောင်ကို SP line level ဝင်တယ်ဒီကောင်ကို subtract လုပ်ပလိုက်အောင် subtraction လုပ်ချင်တယ်ဘာလုပ်ချင်လဲဒီကောင်ကိုသွားနှိပ်လိုက်တယ်ဒါသွားနှိပ်လိုက်တယ်ဒါနှိပ်လိုက်တယ်အပြင်ကနှုတ်အတွင်းကနှုတ်ဒီကောင်ဒီ circle ကိုနှုတ်မှာဖြစ်တဲ့အတူတူပဲတွေ့လားနှုတ်လိုက်တယ် alright ဒါရပြီဆိုရင်ဒီမှာတွေ့လားninja တွေခြင်နဲ့6မြောက်ဒီလိုပုံစံမျိုးလေးနဲ့ကျယ်တစ်ခုရနိုင်တယ်ဟုတ်ပြီနော် okay so ဒါတော့ဆိုရင်ဒီ 2D shapes တွေကို Boolean လုပ်တဲ့ဟာနဲ့ trim နဲ့ mirror နဲ့ extend တွေကိုရပြီ okay နော်အဲ့တော့ဒါလေးတို့စမ်းထားကြည့်ပါ